ကျွန်တော်တို့ဒီ9 နှစ်တာຫນွေဦးတော်လှန်ရေးလို့ပြောရမှာပေါ့ကြည့်လိုက်ရင်တော့ကျွန်တော်တို့ကတစုတစည်းတဲ့နဲ့ကျွန်တော်တို့စုစည်းနိုင်မှုအားနေတာတွေပြီးတော့ຫນွေဦးတော်လှန်ရေးရဲ့အားနည်းချက်အားသာချက်တွေကိုကျွန်တော်တို့ပြန်လည်သုံးသပ်ပြီးတော့မှဒီယနေ့ကျွန်တော်တို့ဆင်နွှဲနေတဲ့ဒီတော်လှန်ရေးကိုအရှင်အဟုန်မြင့်တင်ပြီးတော့အမြန်ဆုံးအောင်ပွဲရနိုင်ဖို့နောက်ပြီးတော့ဒီတော်လှန်ရေးကာလမှာနိုင်ငံရေးအရာတဆင့်တက်ပြီးတော့မှကျွန်တော်တို့အသွင်ကူးပြောင်းရေးအစီအမံကို6 လအတွင်းမှာအတည်ပြုပြီးတော့အဲ့ဒီကာလမှာပဲကျွန်တော်တို့အသွင်ကူးပြောင်းရေးအစိုးရတရားဖွဲ့စည်းနိုင်ဖို့ပြီးတော့ဒီ Federal Democracy ပြည်ထောင်စုတည်ဆောက်ရေးလုပ်ငန်းစဉ်တွေကိုလက်တွေ့အကောင့်ထဲပေါ်ဖို့အတွက်ကျွန်တော်တို့စီရေးရနိုင်ငံရေးရပြီးတော့ Federal ရေးနဲ့ institution ဆိုင်ရာကိစ္စတွေကိုဟန်ချက်ညီညီကျွန်တော်တို့ဥဆောင်လမ်းညွှန်မှုပြုနိုင်ဖို့အတွက်ဆိုပြီးတော့မှဒီနေ့ကျွန်တော်တို့ပြောနေတဲ့ Federal Democracy ပြည်ထောင်စုပေါ်ထွန်းရေးဥဆောင်ကောင်စီကိုကျွန်တော်တို့ဒီအခုဖွဲ့စည်းခဲ့တာဖြစ်ပါတယ်ပထမဖွဲ့စည်းတဲ့အစိတ်မှာကကျွန်တော်တို့အားလုံးပါဝင်မှဖွဲ့စည်းမယ်ဆိုတာထက်ရှိတဲ့ဟာနဲ့တာထွက်ပြီးတော့မှဖွဲ့စည်းပြီးတော့မှကျွန်တော်တို့အပြန်လှန်ညှိနှိုင်းမှုအပြန်လှန်လေးစားမှုတန်းတူမှုနဲ့အတူကြံသေးတဲ့အစုဖွဲ့တဲ့နဲ့ကျွန်တော်တို့ဆက်လက်ပြီးတော့ညှိနှိုင်းပြီးတော့ကျွန်တော်တို့ဖွဲ့စည်းဖို့ဆိုပြီးတော့မှကျွန်တော်တို့တာထွက်အနေနဲ့ကနဦးအဲ့ဒါလို့ကျွန်တော်တို့ဖွဲ့စည်းလိုက်တာဖြစ်ပါတယ်အစုဖွဲ့6ဖွဲ့နဲ့ဖွဲ့စည်းတာဖြစ်ပါတယ်တိုင်းသားလက်နက်ကိုင်အဖွဲ့အစည်းရဲ့ပြီးတော့ Federal Unity ရဲ့ဆိုပြီးတော့မှကျွန်တော်တို့ပြီးတော့2020မှာအနိုင်ရပြီးတော့အခု CRPH ဆိုတဲ့လွှတ်တော်ကိုယ်စားလှယ်တွေလက်တွေ့မြေပြင်မှာလုပ်နေတဲ့ NUG အစိုးရရဲ့ဆိုပြီးတော့မှကျွန်တော်တို့တာထွက်အနေနဲ့ဖွဲ့စည်းခဲ့တာဖြစ်ပါတယ်အဲ့ဒီလိုမဖွဲ့စည်းခင်မှာပဲကျွန်တော်တို့နဲ့နိုင်ငံရေးရည်မှန်းချက်တူညီတဲ့စုဖွဲ့တချို့ကိုလည်းကျွန်တော်တို့ညှိနှိုင်းပြီးတော့မှတာထွက်အနေနဲ့ကျွန်တော်တို့ဖွဲ့စည်းခဲ့တာဖြစ်ပါတယ်ဘသူကိုမှကြံသေးတဲ့ဖွဲ့စည်းအစုဖွဲ့တွေကိုကျွန်တော်တို့ချမှတ်ထားအောင်ဒီရပောင်း60အတွင်းတတ်နိုင်ဆုံးအဲ့ဒီလိုနဲ့ခိုင်မာနဲ့ဆက်လက်ပြီးတော့သွားဖို့ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ရဲ့နှုံဖန်ချက်နဲ့မဟာဗျူဟာရည်မှန်းချက်အနေနဲ့ကတော့အားလုံးຫນွေဦးတော်လှန်ရေးရည်တည်ချက်အတိုင်းပဲစစ်အာဏာရှင်စနစ်နဲ့အာဏာရှင်စနစ်မီဒီအာဏာရှင်စနစ်မဆိုဖေရှားပြီးတော့မှကျွန်တော်တို့ရဲ့နိုင်ငံရေးရည်မှန်းချက်ရည်တည်ချက်တွေကိုလက်တွေ့ကြထိရောက်အောင်မြင်စွာအကောင့်ထဲပေါ်နိုင်ဖို့နိုင်ငံရေးအခင်းအကျင်းတစ်ခုကိုကျွန်တော်တို့စတင်လိုက်တာဖြစ်ပါတယ်အနှစ်သာရကတော့ကျွန်တော်တို့တော်လှန်ရေးအမြန်ဆုံးအောင်မြင်ဖို့နောက်ပြီးတော့မှဒီတော်လှန်ရေးကာလမှာကျွန်တော်တို့စုစည်းနဲ့ဒီအတွင်ကူးပြောင်းရေးကာလအစိုးရတရားဖွဲ့စည်းနိုင်ဖို့စီရေးနဲ့နိုင်ငံရေးကိုဟန်ချက်ညီစွာနဲ့ကျွန်တော်တို့ဖွဲ့စည်းလိုက်တာဖြစ်ပါတယ်ဒီလိုဖွဲ့စည်းလိုက်တာတချို့ကတော့ဒါမျိုးကတော့ဒီတော်လှန်ရေးတစ်လျှောက်လုံးမှာဖွဲ့စည်းနေကြပါဆိုပြီးတော့ပြောတာနေလဲရှိမှာပါဝေဖန်တာတွေလည်းရှိမှာပါဒါပေမဲ့ကျွန်တော်တို့ကတတိုင်းတစ်ပြည်လုံးຫນွေဦးတော်လှန်ရေးပြည်သူတော်လှန်ရေးကြီးရဲ့9 နှစ်တာအတွေ့အကြုံကိုကျွန်တော်တို့ယူပြီးတော့မှပုံမူအားကောင်းတဲ့နိုင်ငံရေးအခင်းအကျင်းတစ်တရားကိုဖော်ဆောင်လိုက်တာဖြစ်ပါတယ်ဘယ်အဖွဲ့အစည်းကိုမှကျွန်တော်တို့ကခြံထားမှာဟုတ်ပါဘူးပထမအဆင့်အနေနဲ့ကျွန်တော်တို့6ဖွဲ့နဲ့စတည်တာဖြစ်ပြီးတော့ဒုတိယအဆင့်ကျန်တဲ့အစုဖွဲ့တွေနဲ့ကျွန်တော်တို့ဘုံနိုင်ငံရေးရည်မှန်းချက်တူညီတဲ့အဖွဲ့အစည်းအားလုံးကိုဖိတ်ခေါ်ပြီးတော့ဆက်လက်ပြီးတော့
ကြေကြေပြန့်ပြန့်ဖွဲ့စည်းသွားဖို့ဖြစ်ပါတယ်ဒီ6ဖွဲ့ကတော့ founder မဟုတ်ပါဘူးအားလုံးကပြည်သူက founder ဖြစ်ပါလေအဲ့ဒီရွေးချက်နဲ့ဖွဲ့စည်းတာဖြစ်တယ်ဒီလိုဖွဲ့စည်းလိုက်တဲ့အခါမှာကျွန်တော်တို့မှာနိုင်ငံရေးဥတီချက်ကိုကျွန်တော်တို့ကောင်းကောင်းလေးချမှတ်ထားတာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒီစစ်အာဏာသိမ်းမှုကိုဖယ်ရှားပြီးတော့မှမြန်မာစစ်တပ်ရဲ့အကြမ်းဖက်စစ်ကောင်စီဒီအခုလက်ရှိစစ်တပ်နိုင်ငံရေးမှာပါဝင်နေခြင်းကိုကျွန်တော်တို့အဆုံးသတ်နိုင်ဖို့နောက်ပြီးတော့လက်နက်ကင်တပ်ဖွဲ့အားလုံးကိုအနာဂတ်မှာဒီမိုကရေစီနည်းကျရွေးကောက်ထားတဲ့အယက်သားအစိုးရအောက်မှာထားရှိတယ်အဲ့ဒါကအနာဂတ်အတွက်တည်းမဟုတ်ပါဘူးလက်ရှိတော်လှန်ရေးကာလအသွင်ကူးပြောင်းရေးကာလအစိုးရတရားပေါ်ပေါက်လာခြင်းအဲ့ဒါကိုကျွန်တော်တို့ကရပ်တည်ချက်အနေနဲ့ထားရှိတာဖြစ်ပါတယ်ပြီးတော့ဒီ2008ဖွဲ့စည်းပုံကိုအပြီးတိုင်ဖြစ်သိမ်းပြီးတော့မှအဲ့ဒါ2008ဖွဲ့စည်းပုံကိုပြန်လေအသက်သွင်းဖို့ကြိုးစားမှုမှန်တယ်ကတော့တိုက်ဖြတ်သွားမှာဖြစ်ပါတယ်နောက်ပြီးတော့မှအားလုံးကတက်ဆိုင်သူအားလုံးလက်ခံနိုင်တဲ့ Federal နဲ့ Democracy စနစ်ကိုအခြေခံတဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုရေးဆွဲဖို့ဖြစ်ပါမယ်နောက်ပြီးတော့မှအဲ့ဒီဖွဲ့စည်းပုံနဲ့အညီ Federal Democracy ပထောင်စုအသစ်ကိုယခုဂရေကနဲ့ကျွန်တော်တို့ဖော်ဆောင်သွားမှာဖြစ်ပါတယ်နောက်ဒီပြိပက္ခအတွင်းမှာမတရားကျူးလွန်ခံရသူတွေအတွက်တရားမျှတမှုရှိရတဲ့အသွင်ကူးပြောင်းရေးကာလတရားမျှတမှုရရှိရေးလုပ်ငန်းစဉ်တွေကိုဖော်ဆောင်ဖို့နိုင်ငံရေးဥတီချက်6ချက်ကိုကျွန်တော်တို့ချမှတ်ထားတာဖြစ်ပါတယ်ကျွန်တော်တို့ဒီတော်လှန်ရေးလက်နက်ကင်အဖွဲ့အစည်းရဲ့တခြားနိုင်ငံရေးအဖွဲ့အစည်းအစုအဖွဲ့တွေအားလုံးကကျွန်တော်တို့ရဲ့ယက်တီချက်နဲ့ယုံကြည်ချက်ကတော့တစုတစ်ဖွဲ့နဲ့ဘယ်တော့မှစစ်အာဏာရှင်ကိုဖယ်ရှားလို့မရပါဘူးတစုတစ်ဖွဲ့နဲ့ဒီတိုင်းပြည်ကြီးကိုတိဆောက်လို့မရပါဘူးကျွန်တော်တို့ရဲ့တိုင်းသားလက်နက်ကင်တွေထားရှိတဲ့တပ်ပေါင်းစုနဲ့အောင်ပွဲခံဆိုတဲ့ဟာကကျွန်တော်တို့ရဲ့ယုံကြည်ချက်ပါအဲ့ဒီလိုတပ်ပေါင်းစုဆိုတဲ့နေရာမှာကျွန်တော်တို့ကအဲ့ဒီတပ်ပေါင်းစုကြီးဆိုတဲ့ဒီ SCEF ကရေရှိမှာကျွန်တော်တို့ကစီရေးအရာနိုင်ငံရေးအရာဘုံရင်မှန်းချက်ထားရှိပြီးတော့အပြန်လှန်ညှိနှိုင်းပြီးတော့မှကျွန်တော်တို့တခုတည်းသောအုပ်ချုပ်ရေးစနစ်ဥပမာပြောရရင်တော့ one command one strategy အဲ့ဒီအောက်မှာတွန်းနိုင်ဖို့ရည်ရွယ်ထားတာဖြစ်ပါတယ်ပြီးတော့ဒီတော်လှန်ရေးကာလမှာကျွန်တော်တို့ကဏ္ဍ၄ခုကိုဖော်ဆောင်မှာဖြစ်ပါတယ်နိုင်ငံခြားရေးကဏ္ဍရယ်ဖက်ဒရယ်ရေးကဏ္ဍရယ်ကာကွယ်ရေးနဲ့လုံခြုံရေးကဏ္ဍရယ်ပြီးတော့ဗန္ဒာရေးကဏ္ဍရယ်ဆိုပြီးတော့ကဏ္ဍ၄ခုကိုကျွန်တော်တို့အဲ့ဒီကနေတဆင့်ကျွန်တော်တို့ဒီ SCEF ရဲ့တော်လှန်ရေးလုပ်ငန်းရန်တရားကိုဖော်ဆောင်သွားမှာဖြစ်ပါတယ်အဲ့ဒီစီရေးကဏ္ဍကိုတော့ကျွန်တော်တို့ကတတ်ထားပါတယ်စစ်စင်ရေးကိစ္စစီရေးအောင်နိုင်ဖို့အတွက်စစ်မဟာဗျူဟာနှိမ့်နှိုင်းကုတ်ကေးကော်မတီကိုဖွဲ့စည်းပြီးတော့အဲ့ဒီမှာကျွန်တော်တို့ကအဲ့ဒါကိုဒီ SCEF ရဲ့ဦးဆောင်ကောင်စီ6ဦးကိုရွေးထားပါတယ်အဲ့ဒါကအဖွဲ့အစည်းအသီးသီးရဲ့ဥက္ကဋ္ဌတွေကိုယ်တိုင်ကတိုက်ရိုက်ကြီးကြပ်ဦးဆောင်တော့မှာဖြစ်ပါတယ်စီရေးဖော်ဆောင်တဲ့နေရာမှာတော့ကြတော့စီရေးကင်တွေတဲ့ကာကွယ်ရေးဖက်ကအကြီးအကဲတွေကိုကျွန်တော်တို့ဖွဲ့စည်းပြီးတော့မှဒီစီရေးကိုဖော်ဆောင်တော့မှာဖြစ်ပါတယ်စီရေးနဲ့နိုင်ငံရေးကိုချိတ်ဆက်ပြီးတော့ကျွန်တော်တို့အတတ်နိုင်ဆုံး
ဖော်ဆောင်တော့မှာဖြစ်ပါတယ်အနှစ်သာရကတော့ SCEF အလုပ်ပါပါတယ်လုပ်ငန်းပါပါတယ်လက်တွေ့မြေပြင်မှာကွင်းဆင်းပြီးတော့ပြည်သူနဲ့အတူအဓိကကတော့ပြည်တွင်းထဲမှာတော်လှန်ရေးစစ်မြေပြင်ထဲမှာနေပြီးတော့အဲ့ဒီတော်လှန်ရေးတိုက်ပွဲဝင်မယ် SCEF ဖြစ်ပါတယ်အဲ့ဒါ SCEF ရဲ့ဖွဲ့စည်းခြင်းရဲ့ရည်ရွယ်ချက်ယုံကြည်ချက်ယက်တီချက်တွေဖြစ်ပါတယ်ဘာဖြစ်လို့ကျွန်တော်တို့အဲ့ဒါလို့ဖွဲ့စည်းရတယ်လဲဆိုရင်ခုနကကျွန်တော်ပြောထားတဲ့အတိုင်းပဲဒီငါနှစ်တာနေဦးတော်လှန်ရေးရဲ့အတွေ့အကြုံကိုယူပြီးတော့မှပုံမူကြစ်လက်ခိုင်မာတဲ့နိုင်ငံရေးဘုံအချက်တူညီတဲ့စုဖွဲ့တွေနဲ့ကျွန်တော်တို့စတင်ပြီးတော့ဖွဲ့စည်းခဲ့တာဖြစ်ပါတယ်အခုလက်ရှိမှာကနိုင်ငံတကာရဲ့ပြီးတော့နိုင်ငံတကာထောက်ခံမှုနိုင်ငံတကာတန်ရေးတမန်ရေးဆေလွတ်ထားတဲ့တန်တမန်တွေရဲ့ထောက်ခံမှုကိုလည်းတော်လေးရရှိနေပြီဖြစ်ပါတယ်အခုလက်ရှိကာလမှာကအဲ့ဒီတော်လှန်ရေးအတွက်တိုက်ပွဲဝင်နိုင်ဖို့ဆိုပြီးတော့ပြည်တွင်းမှာကျွန်တော်တို့စစ်ရေးကိုတော်၎င်းနိုင်ငံရေးကိုတော်၎င်းနဲ့မအားညမအားအဲ့ဒီလိုနဲ့ကျွန်တော်တို့လုပ်နေတာဖြစ်ပါတယ်တစ်ဆက်တည်းစစ်ကောင်စီအနေအထားကိုကြည့်လိုက်သူလဲအဲ့ဒီမှာသူ့ရဲ့လုပ်ငန်းစဉ်ဖြစ်တဲ့ရွေးကောက်ပွဲကိုအတုအယောင်ရွေးကောက်ပွဲကိုပြည်သူနဲ့နိုင်ငံတကာကိုတစ်ဖက်ဆက်လိန်ညာပြီးတော့လုပ်နေတာဖြစ်ပါတယ်အားလုံးကအတုအယောင်နဲ့လုပ်နေတာရှိပါတယ်အဲ့ဒါကိုနိုင်ငံတကာလည်းသိတယ်ဒါပေမဲ့နိုင်ငံတကာရဲ့ထောက်ခံမှုရရှိဖို့ဆိုကျွန်တော်တို့ရဲ့လုံနိုင်စွမ်းရည်ကျွန်တော်တို့ရဲ့ယုံကြည်မှုယက်တီချက်ခိုင်မာဖို့လိုပြီးတော့မှမြေပြင်မှာလက်တွေ့ကျွန်တော်တို့လှုပ်ပြဖို့လိုပါတယ်အဝေးကနေလှုပ်နေလို့မရဘူးကျွန်တော်တို့ကအဲ့ဒီတော်လှန်ရေးစစ်မြေပြင်ထဲမှာပဲကျွန်တော်တို့အားလုံးကပေါ်ဆောင်နေတာဖြစ်ပါတယ်အခုစစ်ကောင်စီရဲ့အနေအထားကိုကြည်လိုက်ယနေ့အထိအစိုးရဆိုပြီးတော့ဖွဲ့ပြီးပြီဒါပေမဲ့ UN ကတော့၎င်းပြီးတော့နိုင်ငံတကာအဖွဲ့အစည်းတွေကတော့၎င်းပြီးတော့အခု Asian ကအစဘယ်သူမှဒီနေ့အထိထောက်ခံတာမရှိသေးပါဘူးအဲ့ဒါတော့အားလုံးတည်ပြီးသားဖြစ်ပါတယ်အဲ့ဒီအခြေခံကောင်းတယ်ကျွန်တော်တို့ဖက်ကအင်အားအဖြစ်အသုံးပြုပြီးတော့လက်တွေ့လုပ်ဖို့အားလုံးမှာတောင်းရှိပါတယ်ဒီနေ့ဒီချိန်မှာတစ်ဖွဲ့နဲ့တစ်ဖွဲ့တပါတီနဲ့တပါတီတိုက်နေရမယ်အချိန်မဟုတ်ပါကျွန်တော်တို့ပြည်သူရဲ့လိုအပ်နေတဲ့လိုလားချက်ဖြစ်တဲ့နိုင်ငံရေးရည်မှန်းချက်ကိုကျွန်တော်တို့အလေးထားရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဟာဒီပြည်သူတော်လှန်ရေးကိုဆင်နွှဲနေတာနဲ့အညီပြည်သူရဲ့စန္ဒာကိုကျွန်တော်တို့လုံးဝပြစ်ပယ်လို့မရပါဘူးပြည်သူမပါဝင်တဲ့ဆောင်ရွက်လှုပ်ဆောင်မှုတွေဘယ်တော့မှအဆုံးသတ်မကောင်းပါဘူးမအောင်မြင်ပါဘူးဘယ်လိုပဲဖြစ်ဖြစ်ပြည်သူကထောက်ခံအားပေးတဲ့လှုပ်ဆောင်မှုမှန်တဲ့ရေရှိမှာမအောင်မြင်တာမရှိပါဘူးအားလုံးကတော့အာဏာရှင်ဆိုတာတော့ကြက်ဆုံးစမြဲပဲဒါပေမဲ့အာဏာရှင်ကိုကြက်ဆုံးမှာပါဆိုပြီးတော့ငုတ်တုတ်ထိုင်နေလို့မရပြန်ပါဘူးကျွန်တော်တို့ရဲ့လှုပ်ဆောင်မှုစွန့်ရည်အရေးကြီးပါတယ်ဒါပေမဲ့အလှုပ်ဆောင်မှုစွန့်ရည်ဒီဘယ်လောက်ပဲအရေးကြီးနေကျွန်တော်တို့မဟာဗျူဟာနီးဗျူဟာဆုံးဖြတ်ချက်တွေမှားသွားရင်တော့ဒါကတော့ကျွန်တော်တို့ကပြန်ပြီးတော့လုံပါသွားမှာပဲအဲ့ဒါကြောင့်ဒီတော်လှန်ရေးကအင်မတန်မှအရေးကြီးပြီးတော့ကျွန်တော်တို့နင်းနေညံ့ညံ့အလုပ်လုပ်ဖို့လိုပါတယ်အပြန်လှန်ညှိနှိုင်းဖို့လိုပါတယ်သူ့ဖက်ကိုယ့်ဖက်ဆိုပြီးတော့ကိုယ့်တစ်ဖွဲ့တည်းရပ်တည်ရဲ့အတွက်မဟုတ်ဘဲနဲ့ကျွန်တော်တို့ဒီနိုင်ငံဟာတပြည်လုံးအတိုင်းအတာနဲ့စစ်အာဏာရှင်စနစ်ကနေလွတ်မှာပဲဒီ
အစုဖွဲ့တော်လကောင်အဖွဲ့အစည်းတည်တည်တော်လကောင်ကောင်းမှဖြစ်ပါတယ်အဲ့ဒါကျွန်တော်တို့ဒီနေ့ပြောနေတဲ့ Federal Democracy ပြည်ထောင်စုတည်ဆောက်ရေးဆိုတာအဲ့ဒါပါအားလုံးညီညွတ်မှပဲရမယ်စီလုံးညီညွတ်မှုနဲ့အပြန်အလှန်လေးစားမှုနဲ့အတူအပြန်အလှန်ယုံကြည်မှုနဲ့အတူယက်တီချက်ခိုင်ခိုင်မာမာကျွန်တော်ချပြီးတော့မှလုပ်ဖို့တိုက်ပွဲဆင်နွှဲဖို့လိုပါတယ်ကျွန်တော်တို့မှာအခုနာက post ပြောသွားတဲ့အတိုင်းပဲပြည်သူဗန္ဒာနဲ့ဒီတော်လှန်ရေးဆင်နွှဲနေတာနဲ့အညီပြည်သူရဲ့ထောင်းခံမှုပြည်သူကကိုယ့်ဖက်ကနဲ့ရက်တီပေးဖို့အများကြီးလိုအပ်ပါသေးတယ်။မှာဆိုရင်ဒီတော်လှန်ရေးကကျွန်တော်တို့ရဲ့ဆွမ်းဆောင်ရည်အပေါ်မှာပဲအခြေခံပြီးတော့မှတော်လှန်ရေးမြန်ဒီနှေးဒီဘယ်တော့အောင်မြင်မလဲဆိုတာပြည်သူနဲ့ကျွန်တော်တို့နဲ့လက်ပွန်းတတီအတူတူတိုက်ပွဲဝင်မှရပါတယ်ဘယ်လိုပဲဖြစ်ဖြစ်နောက်ဆုံးအနေနဲ့ကျွန်တော်ပြောချင်တာက SCEF ကအရင်တစ်ခါလို့တပ်ပေါင်းစုပုံစံမဟုတ်ဘဲနဲ့တပ်ပေါင်းစုကနေပြီးတော့မှပုံမစုစည်းပြီးခိုင်မာကြည်လစ်တဲ့ကောင်စီတစ်ခုဖြစ်ပါတယ်ကောင်စီတစ်ခုဖြစ်ပါတယ်အဲဒါကြောင့်အဲ့ဒီကောင်စီကိုပြည်သူအနေနဲ့ထောက်ခံအားပေးပြီးတော့မှကိုကြရကန္တာကနဲ့အတတ်နိုင်ပံ့ပိုးကူညီကြဖို့ပါဝင်ကြဖို့ကျွန်တော်ပြည်သူကိုလေးစားစွာနဲ့ကျွန်တော်ဖိတ်ခေါ်ပါတယ်အားလုံးကျေးဇူးတင်ပါတယ်